အိန္ဒိယကလွတ်တင်တဲ့အာဂါသယင်ဟာလကဘာဘောရောက်ရှိသွားပြီလို့သိရပါတယ်။အိန္ဒိယဟာလမွန်ဆင်းသက်တဲ့အာဂါသယင်ဆန်းသက်မှုမှာရုရှားထက်ခြေတလန်းတာသွားပြီလို့ပြောမှာဖြစ်ပါတယ်။အိန္ဒိယနိုင်ငံကလွတ်တင်တဲ့အာဂါသယင်လပေါ်မှာအော်မြင်မြင်ဆင်းသက်နိုင်ခဲ့လို့နိုင်ငံတကာအာဂါသစူးစမ်းရေးနယ်ပယ်မှာအိန္ဒိယဟာနာမည်တစ်ခုတည်ဆောက်နိုင်လိုက်ပါပြီ။ချန္ဒရာယန်လို့မည်ရတဲ့အာဂါသယင်ဟာလကဘာရဲ့တာဝန်ရိုးစွန်းကိုဩဂုတ်23ရက်နေ့ကဆက်ရောက်ခဲ့တာပါ။ဒီအောင်မြင်မှုအတွက်အိန္ဒိယဝန်ကြီးချုပ်မိုဒီကဒါဟာအိန္ဒိယနိုင်ငံတော်သစ်အတွက်အောင်မြင်မှုလို့ကြွေးကြော်ခဲ့ပါလေ။သူတို့ရဲ့အာဂါသယင်လပေါ်ဆင်းသက်တာကို BRICS ထေသီဆွေးနွေးပွဲတက်ရောက်နေတဲ့တောင်အာဖရိကကလည်းကြည့်ရှုနေတဲ့မိုဒီကလာပေါ်ဆင်းလိုက်တာနဲ့ဝမ်သာအာရအိန္ဒိယအလံကိုဝှေ့ရန်အောင်ပွဲခံခဲ့ပါတယ်။အာဂါသယင်ဖြစ်လွတ်တဲ့စခန်းမှာလည်းသိပ္ပံပညာရှင်တွေထိတ်တန့်ရာရှိတွေကလက်ခုပ်ဩဘာပေးပြီးချင်းချင်းပွေဖက်အောင်ပွဲခံခဲ့ပါတယ်။အိန္ဒိယနိုင်ငံအနေနဲ့ဒီတစ်ခါဟာလကဘာကိုဆင်းသက်နိုင်ရင်ဒုတိယကြိမ်ကြိုးပမ်းမှုဖြစ်ပြီးပြီးခဲ့တဲ့ရက်ပိုင်းကရုရှားအာဂါသယင်လကဘာကိုဆင်းသက်နိုင်မှုကြိုးပမ်းမှုကတော့မအောင်မြင်ခဲ့ပါဘူး။ရုရှားကလကဘာကိုဆင်းသက်နိုင်မှုလို့ဆောင်းတာ25ကြိမ်ရှိပြီးဒီကြိမ်တစ်ခါမှအောင်မြင်မှုမရရှိသေးဘူးလို့သိရပါတယ်။ဒါကြောင့်အာဂါသနည်းပညာလောကမှာအိန္ဒိယဟာပြောရရင်တော့ရုရှားထက်နှာတစ်ဖြားသာသွားပြီလို့ပြောရမှာဖြစ်ပါတယ်။မိုဒီကတော့အခုအောင်မြင်မှုဟာလူ 1.4 ဘီလီယံရဲ့နှလုံးခုန်တံဖြစ်ကြောင်းအိန္ဒိယအသစ်၊လူဒန်းအသစ်၊ကျိုးပတ်မှုအသစ်၊အတွေးခေါ်မှုအသစ်ရလဒ်ဖြစ်ကြောင်းပြောပါတယ်။အိန္ဒိယဟာအခုခါလကဘာကိုလူသားတွေပြန်တန်းရေးခီးစဉ်ကိုစူးစမ်းလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။အောင်မြင်စွာဆင်းသက်ပြီးနောက်ဒီချာတရန်3ဟာလမျက်နှာပြင်မှာတပ်တထုပေါ်မှုကိုဆုံးဖြတ်ဖို့ဆန်းသက်မှုကိုနှစ်ပတ်တာဇက်တိုက်လှုပ်ဆောင်မှာဖြစ်ပါတယ်။လုပ်ငန်းအများစုကိုအကသယင်မှဖြန့်ကျက်ထားမယ်2မီတာအမြင့်ရိုဘာယင်နဲ့လှုပ်ဆောင်မှာဖြစ်ပါတယ်။သိပ္ပံပညာရှင်တွေဟာလမျက်နှာပြင်ရဲ့တောင်ဝင်ရိုးစွန်းမှာလောင်စာဆီအောက်ဆီဂျင်နဲ့တောက်သုံးရည်အသုံးပြုနိုင်ခြင်းရှိတာကြောင့်အမြဲတမ်းအခြေစိုက်စကန်တစ်ခုဖော်ဆောင်နိုင်ဖို့အထူးစိတ်ဝင်စားနေကြပါတယ်။ Luna 25အကသယင်လပေါ်ကိုပြက်ကျခဲ့တဲ့ရုရှားရဲ့လတောင်ဝင်ရိုးစွန်းကိုဆင်းသက်ဖို့မအောင်မြင်တဲ့ကြိုးပမ်းမှုနောက်အိန္ဒိယကအောင်မြင်သွားတာပါ။တောင်ဝင်ရိုးစွန်းရဲ့ကျန်းတဲ့မြေမျက်နှာသွင်ခြင်းကြောင့်အိန္ဒိယရဲ့ပထမအကြိမ်ကြိုးပမ်းမှုကလည်းပြည့်ပြည့်ခဲ့ရပါတယ်။